အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါ2022 2023 England Premier League ပွဲစဉ်တွေရဲ့စောင့်ရသည့်အနာပြေးရောက်ပါပြီကမ္ဘာဖလားပြိုင်ပွဲကြီးကြောင်း England Premier League ဥရောပထိပ်တန်းလိတွေအားလုံးရပ်နားသွားပြီဖြစ်ပါတယ်ဒါအခုဒီနေ့ကဒီပွဲရဆိုရင်တော့နောက်ကျဆုံးပွဲက Juventus နဲ့ဒီ EE ပွဲပေါ့လေဒီတစ်ပတ်မှာနောက်ဆုံးပွဲအဖြစ်ကစားခဲ့တဲ့အဲ့ပွဲကလွဲရင်ဒါပရီးမီးယားလိပွဲတွေအားလုံးပြီးဆုံးသွားပြီဖြစ်ပါတယ်။ဒါလက်ရှိမှာလာဇီယိုဂျူဗန်တက်စ်ပွဲကတော့ဒါဆောင်းအတီရဲ့နောက်ဆုံးပွဲဖြစ်ပြီးတော့အားလုံးကကမ္ဘာဖလားပြိုင်ပွဲကိုထွက်ခွာသွားကြပြီ။ဆိုတော့ပရီးမီးယားလိပြိုင်ပွဲကြီးကိုကြည့်ရင်ပွဲစဉ်ကစုစုပေါင်း15ပွဲတကယ်တော့ feature က16တိရှိတာဗျ။ဘီမာဒီကြောင့်ပွဲစဉ်တစ်ပွဲသူတို့ပွဲရွှေ့သွားတယ်တချို့အသင်းတွေက14ပွဲပဲကန်ရတယ်တချို့အသင်းများစုက15ပွဲကန်ထားရပြီးတော့ဒါလက်ရှိအခြေအနေအရပရီးမီးယားလိရဲ့ပွဲစဉ်တွေအားလုံးအဆုံးသတ်ပြီပေါ့လေပရီးမီးယားလိရဲ့ဒီတစ်ပတ်ကစားခဲ့တဲ့ကျွန်တော်တို့ပွဲတော်တော်များများမှာလည်းဒါအသင်းတော်တော်များများရဲ့ဒါရလက်တွေတော်တော်များများကကမောက်ကမဖြစ်တဲ့ရလက်တွေရှိကြတယ်အခုပရီးမီးယားလိဆိုရင်ကျွန်တော်တို့ဒီနောက်ဆုံးကစားခဲ့တဲ့ပွဲတွေကိုကြည့်လို့ရှိရင်ဒါ Super Sunday မှာ Manchester United ကဖူလန်ကို2-0နဲ့နိုင်သွားတဲ့အချိန်မှာ Brighton ကသူတို့အိမ်ကွင်းမှာဒီ Aston Villa ကို2-0နဲ့ရှုံးတယ်တခါစနေနေ့တုန်းက Arsenal က Wolves ကို away ground မှာ9ပြီးတော့2-0ပြတ်နိုင်ခဲ့လို့ Newcastle က Chelsea ကိုတကူကုန်းချိနေနိုင်တယ်ဒါ Leicester City က West Ham ကို9ပြီးတော့ Spurs က Leeds ကိုအကျိတ်နဲ့ကန်ပြီး 4-3 နဲ့နိုင်တယ် Forest က Zaha penalty miss ဖြစ်တဲ့ twin goal အပါဝင်ဒါဒီ Zaha ရဲ့ penalty လွဲသွားပေမဲ့ဒါ Forest ကတလုံးတည်းသော goal နဲ့နိုင်ပြီးတော့ Liverpool က Southampton ကိုနိုင်လို့ Bournemouth က Everton နဲ့Manchester City ကမထင်မှတ်ပဲ Brentford ကိုရှုံးသွားတယ်ပေါ့လေဆိုတော့ကျွန်တော်တို့ England Premier League ရဲ့ရာသီဆုံးသွားတဲ့ဒီ Premier League ရဲ့စောင့်ရာသီကမ္ဘာဖလားအနာပေးတဲ့အချိန်အထိကိုကျွန်တော်တို့စုစုပေါင်း14ပွဲပွဲစဉ်ကတော့15ပွဲပေါ့လေ15ပွဲကန်တဲ့ခါမှာဇယားထိတ်ကနှစ်သိန်းဖြစ်တယ် Arsenal သင်းနဲ့ Manchester City သင်းတို့နှစ်သိန်းက14ပွဲစီကန်ထားတယ်တချို့သင်းတွေကလည်း14ပွဲကန်တယ်တချို့အသင်းအများစုကတော့15ပွဲကန်ထားတယ်အဲ့ထဲမှာလက်ရှိအချိန်နေရArsenal အသင်းက14ပွဲမှာ12ပွဲနိုင်တပွဲသေးတပွဲရှုံးရာဂို33ဂိုးပေးဂို17ဂိုးနဲ့ရမတ်38မှာထိရထားတယ်။ Man City ကတော့ဒုတိယနေရာမှာရမတ်14ပွဲမှာ10ပွဲနိုင်2ပွဲသေး2ပွဲရှုံးပြီးတော့ twin ဂို40ပေးဂို14ဂိုးပေးရပြီးတော့ရမတ်32မှာနဲ့5မှတ်กว่าကရှိနေပြီးတော့တတိယနေရာမှာ Newcastle United က15ပွဲမှာရှုံးပွဲ2ပွဲပဲရှိတယ်။ဒါပေမဲ့သူတို့သေးပွဲတွေများလို့10ပွဲနိုင်6ပွဲသေး2ပွဲရှုံးဒါရမတ်30နဲ့တတိယနေရာမှာရှိပြီးတော့ Tottenham Hotspur ကရမတ်29ပေါ့လေ15ပွဲမှာသူလည်းရမတ်29 Manchester United က Fulham ကို9ပြီးတဲ့အချိန်မှာအဆင့်5မှာတပွဲရော့14ပွဲနဲ့26မရလို့ Spurs နဲ့သူတို့ဘက်က3မှတ်กว่าမှုကိုကျင်းပြောင်းနိုင်ပွဲရှိတယ်ပြီးတော့မှ Liverpool ကဇက်တိုက်ရလက်တွေပြန်ကောင်းပြီးတော့မှနောက်ဆုံး2ပွဲဆက်နိုင်ပွဲကြောင့်6ပွဲနိုင်4ပွဲတည်4ပွဲရှုံးရမတ်22 Brighton က21နဲ့လီဗာချယ်ဆီတင်းကတော့14ပွဲမှာ6ပွဲနိုင်3ပွဲတည်းအမခန်း5ပွဲအထိရှုံးထားပြီးတော့အဆင့်20ဒီအဆင့်8နဲ့ရမတ်21ဖူလန်က19မှတ်ဘရန်ဖို့က19မှတ်နဲ့အဆင့်90မှာရပ်တည်ပြီးတော့ဇယားအောက်ဆုံးမှာတော့နော်တင်ဟမ်ဖောရက်စ်က13မှတ်နဲ့အဆင့်18ဆောင်းအမ်တန်က12မှတ်နဲ့အဆင့်19ဝူဗာဟန်တန်ကရမတ်10မှတ်နဲ့အဆင့်20ပေါ့လေဆိုတော့အခုလောလောဆယ်ကျွန်တော်ပြန်ကြည့်တဲ့အခါမှာပရီးမီးယားလိပွဲစဉ်14နဲ့15အပြီးမှာကိုအများဆုံးတွင်းနေတဲ့အသင်းက Manchester City ဖြစ်ပြီးတော့ပေးကိုအ ਨੇ ဆုံးအသင်းက Arsenal အသင်းနဲ့ Newcastle တို့ဖြစ်ပါတယ်19စီပေးထားရပြီးတော့ City ကတွင်းကို40စီတွင်းထားတာပါဒီဇယားအောက်ဆုံးကအသင်းဒီထဲမှာဆို Everton ဆိုရင်ပွဲစဉ်15မှာ Nottingham Forest လိုပဲဒါတွင်းကိုအ ਨੇ ဆုံးအသင်းဒီထဲမှာပါတယ်သူတို့လည်း15ပွဲမှာ19ပဲတွင်းထားပြီးတော့ဒါဇယားအောက်ဆုံးကဒီ Wolverhampton ဆို8ဂိုးပဲတွင်းထားတာဒါဟာတော်တော်နေတယ်ဒါ15ပွဲမှာ8ဂိုးဆို2ပွဲတကိုးနောက်ပဲအဲ့တော့လက်ရှိမှာ Premier League ပွဲစဉ်ရဲ့အားလုံးပြီးသွားတဲ့ဒီစောင့်ရသည့်ဈေးကွက်ကမ္ဘာဖလားမတိုင်မီပြီးသွားတဲ့အချိန်မှာဒီ Erling Haaland က18ဂိုးနဲ့ဇယားထိတ်မှာဦးဆောင်နေတယ် Harry Kane က12ဂိုးတွင်းထားပြီးတော့ England တိုက်စစ်မှု Ivan Toney ပေါ့လေကမ္ဘာဖလားမှာပူနွေ့နွေ့ England ကနေချန်လက်ခံရတဲ့ Ivan Toney က10ဂိုးတွင်းပြီးတော့ Alassana Mitrovic Rodrigo တို့က9ဂိုးစီနဲ့မီဂွဲအမရွန်က16နောက်လီဗာပူးရဲ့တိုက်စစ်မှုရောဘတ်တိုဖမီနိုဖီလ်ဖို့ဒန်ဂျေ့စ်မက်ဒီဆင်နဲ့လီယန်ဒရိုထရော့ဆော့တို့က9ဂိုးတွင်းထားပြီးတော့ဒါကပရီးမီးယားလိပွဲစဉ်တွေရဲ့ဒါတူဦးချင်းတွင်းဂိုးတွေရဲ့အများဆုံးပေါ့လေဒါတနစ်တာရဲ့အကောင်းဆုံးပုံစံကိုမပြောခင်ဒါအတလတာအကောင်းဆုံးတွေမပြောခင်မှာကယ်ဗင်ဒဘရိုင်းနာကဖန်တီးမှု9ချိန်နဲ့ထိတ်ဆုံးမှာရှိပြီးတော့ဘခါယိုဆာကာက6ချိန်
LSVOV Gabriel Jesus Dejan Lukoszewski နဲ့ Bernardo Silva က၅ချိန်စီသွင်းပြီးတော့ဖန်တီးထားပြီးတော့ James Milner, Andre Pereira, Ivan Perisic, Andrew Robertson ဒါ Tavernier နဲ့ Jamie Vardy တို့က၄ချိန်စီဖန်တီးထားပါလို့လေဒါကတော့ဒီကျွန်တော်တို့ Premier League ရဲ့ဒါဂိုးအများဆုံးသွင်းတဲ့လူဖန်တီးမှုပါလေ Premier League ကနေလက်ရှိမှာပြီးခဲ့တဲ့ August လတည်းကစတင်ပြီးတော့တလတာရဲ့အကောင်းဆုံးစုတွေကိုကြေညာရမှာ August လမှာ Manchester City တိုက်စစ်မှု Erling Haaland ဒါကဒီဘယ်လိုပြောမလဲအကောင်းဆုံးစုရထားတယ်ဒါပြီးခဲ့တဲ့လအတော့မီကွဲအမီရွန်ကရရှိထားတာပေါ့လေဒါပေမဲ့အခုလက်ရှိမှာ Premier League မှာ Hattrick သွင်းနိုင်တဲ့ကစားမ6ချိန်ရှိတယ်အဲ့ထက်မှာကစားမ9ယောက်ပဲ Man City က2ယောက်ထိပါလာတယ် Erling Haaland က Crystal Palace နဲ့ပွဲမှာ Hattrick သွင်းတယ် Ivan Toney က Leeds United ပွဲမှာ Hattrick သွင်းတယ် Son က Leicester City ကို Hattrick သွင်းခဲ့ပြီးတော့ Leandro Trossard က Liverpool နဲ့ပွဲမှာ Hattrick နဲ့ဟာလန်ကပဲမန်ချက်စတာယူနိုက်တက်နဲ့ပွဲမှာဖိုဒန်နဲ့အတူဟတ်ထရစ်ကိုစီသွင်းထားကြတယ်။ဒါကတော့ဒါအင်္ဂလန်ပရီးမီယာလိဂ်ပေါ့လေ။ဒါလက်ရှိမှာဟတ်ထရစ်သွင်းတာကဟာလန်က2ချိန်နဲ့ဒီဟာလန်ကစုစုပေါင်း3ချိန်ပေါ့လေ။ဒါဟာလန်ကစုစုပေါင်းမှာဘတ်ဒူဘတ်ဟတ်ထရစ်နဲ့3ချိန်သွင်းထားပြီးတော့တစ်ချိန်တည်းမှာပဲဒါလက်ရှိကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဒီကလင်းရှိအများဆုံးကလီဗာပူးဂိုးသမားနဲ့sorry Arsenal ဂိုးသမားနဲ့ Newcastle ဂိုးသမားပါအောင်ရမ်ဆေတို့က6ချိန်ဒီကလင်းရှိရထားတယ်။Ederson က6ချိန် Danny Ward က6ချိန် David De Gea က5ချိန် Alisson Becker Dean Henderson Hugo Lloris David Raya Jose Sa နဲ့ Robert Sanchez တို့က6 5 4ချိန်ဒီဖန်တီးထားတာပါဒါလက်ရှိမှာဒီ yellow card အများဆုံးရထားတဲ့ကစားမတွေရှိတယ် yellow card ဆိုတော့နော်ဒီပွဲကစားတာမှာ15ပွဲပဲရှိပြီး yellow card အများကြီးတက်မှာ Ruben Neves က6ချိန်ပြီးတော့မှာAnthony Gordon ဆိုတဲ့ Everton ရဲ့တိုက်စစ်မှုက6ချိန်ထိရထားတယ်။ဒါတလတာရဲ့အကောင်းဆုံးစုကိုကျွန်တော်တို့ August လမှာ Pep Guardiola နဲ့ Erling Haaland September လမှာ Erik ten Hag နဲ့ Marcus Rashford October လမှာ Eddie Howe နဲ့ Miguel Amiru တို့ရရှိပြီးတော့ဒါလက်ရှိချိန်က Premier League ရဲ့ဒါတလတာအကောင်းဆုံးနဲ့တနစ်တာအကောင်းဆုံးအတွက်ရည်ပန်းစတာပေါ့လေ။ဒါတစ်ချိန်တည်းမှာပဲ Premier League အနေနဲ့ပြိုင်ပွဲရဲ့တကယ်ကိုအရေးပါတဲ့အချိန်မှာအခုလောလောဆယ်မှာကမ္ဘာဖလားပြိုင်ပွဲကြီးအတွက်အနားယူလိုက်တော့သူတို့ဒီဇင်ဘာ31ရက်နေ့မှာပြန်ဆမှာရှိတယ်။ဆိုတော့ကျွန်တော်တို့ Premier League ကအခု so far ရကျွန်တော်တို့ပွဲပေါင်း146ပွဲကစားခဲ့ပြီးမှဒါ419ကိုတွင်းထားပြီးတော့200.89ကိုတပွဲပြန်ပြန်တွင်းထားတယ်။ဒါအကြီးမားဆုံးနိုင်ပွဲက Liverpool ကဘုံပေါက်ကို6ပြန်တဲ့နိုင်ပွဲဖြစ်ပြီးတော့အကြီးမားဆုံးအဝေးကွင်းနိုင်ပွဲက Leicester City ကwolverhampton ကို၄ဂိုးပြတ်နေနိုင်ခဲ့တာပါဒါအများဆုံးပွဲအများပွဲတစ်ပွဲတည်းမှာဂိုးအများဆုံးသွင်းတာက liverpool ရဲ့ဒီဘုံမောက်ပွဲဖြစ်ပြီးတော့ manchester city နဲ့ united ပွဲကလည်း၉ဂိုးထိသွင်းခဲ့တာပါဒါဇက်တိုက်အများဆုံးဒါနိုင်ပွဲရတဲ့အသင်းက arsenal အသင်းနဲ့ newcastle ဖြစ်ပြီးတော့၅ပွဲဇက်တိုက်နိုင်ထားတာဖြစ်တယ်ရှုံးပွဲမရှိအများဆုံးစံချင်တင်တာက newcastle က၁၀ပွဲထိစံချင်တင်ပြီးတော့နိုင်ပွဲအပြောက်ဆုံးအများဆုံးက nottingham forest က၉ပွဲဖြစ်ပါတယ်အခုလက်ရှိမှာတော့ဒါပရီးမီယာလိဂ်ကလက်ရှိအခြေအနေရတော့ဒါစောင့်ရသည့်ဈေးကွက်ကိုတွားဖို့ပြင်ဆင်နေပြီးတော့ကမ္ဘာဖလားပြိုင်ပွဲတွေအသင်းတော်တော်များများကစတင်ပြင်ဆင်နေပါတယ်။ဒါကတော့2022-23အင်္ဂလန်ပရီးမီယာလိဂ်ပေါ့လေ။အာစနယ်ဆိုရင်ရာသီအစ14ပွဲမှာဒီ39ပွဲရထားတဲ့အချိန်တမိုင်းတစ်လျှောက်မှာဒီလိုမျိုးအသင်းတွေအားလုံးချန်ပီယံဖြစ်ပါတယ်။မန်စီးတီးက3ချိန်၊လီဗာပူးက2ချိန်တခါမန်ချက်စတာယူနိုက်တက်ကတချိန်အသီးသီးချန်ပီယံဖြစ်ပူပြီးအာစနယ်အတွက်တော့ဒီတချိန်ဟာအကောင်းဆုံးအခွင့်အရေးဖြစ်သလိုချန်ပီယံလိဝင်ကွင်းအတွက်မန်ချက်စတာယူနိုက်တက်ထော့တနမ်ဟော့စ်ပါဒီချဲလ်ဆီတင်းတို့အကျိတ်နဲ့လူရနိုင်ဖို့ရှိပြီးတော့ဒါလက်ရှိရဲ့ပရီးမီယာလိဂ်ပွဲစဉ်တွေရဲ့စိတ်ဝင်စားရပါလို့လေဆိုတော့ပရီးမီယာလိဂ်မှာတော့ဒါအဲလင်ဟာလန်ကအွန်ဖိုင်ယာဖြစ်လို့ကေဗင်ဒီဘရိုင်းနာကလည်းဖန်တီးမှုအများဆုံးနဲ့အွန်ဖိုင်ယာဖြစ်နေပါတယ်ဒါအာစနယ်သင်းကတော့လက်ရှိမှာဇာတ်ထိပ်မှာဥဆောင်နေပြီးတော့ဒါအင်္ဂလန်ပရီးမီယာလိဂ်ရဲ့ယာတီအကျိုးယာတီဝတ်ဒါပြိုင်ပွဲတစ်လျှောက်လုံးပေါ်သုံးသပ်ပေးကြတာပါပေးသက်ဒီဘေးပိုင်းတွေကစိတ်ဝင်စားမှုရှိလဲဘေးပိုင်းတွေကပြင်လူပိုစိတ်ဝင်စားနေသလိုဘသူတွေကတော့ပြင်စံချင်းချိုးမဲ့သူတွေဖြစ်မလဲအားလုံးကိုကိုမန်တွေမှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်